Hello, Merry Christmas, ba. We need to hire a season and you be a little too bad. Look about your topo, Pachimare, Shima de Kuru and Kanji, and a setican in a setomchi. Taya Jagu, Pami, lay me, to daddy Mimi, Luruku, a bit market to me to Pitoja, Yishu, to a me, Pimea, Mihu, Gangin the Masui, to a Jang Yahumuka, Tara Piadi, Prophet Pin, Tara Mudo, Yarito, Piso, me a Jangdi, Yarito, a Chemuka, Jishu, the Rutumi Kenyari, Penitri Sway, Taya Jagu, Pami Latan, to Dago, Emanuela me. Ami pin may other than who la the tea. Emanuela and Neka, Narune do Shido Muto, Piatkin who sulu the tea. Jinima, Emanuela, Sure, Aja Gaussian Nebono, Wingachimarello, Emanuela, not la e, a day beggar, Jamarun at do Shido, Pialo, Pure Harapide, Jamaru, the King Shugu, Mimi at the King Gate and Shimpi, Yogi, Lekan and Nia Sapido, the Shindo winning or Abbey Jamaru at the Dow, the Sakapido, Jamaru at do. ပါရှိပြီးရဖျားဖြစ်ပါတယ်လို့ဒီကနေ့မှာကျမတို့အသက်တာချင်းမှာတခါလေကြာရင်ခက်ခဲတယ်လို့ခံစားရခြင်းရှိတယ်အခြေကျန်တယ်လို့ခံစားရခြင်းရှိအားငယ်တဲ့အချိန်လည်းရှိတယ်ဖြစ်တယ်အထူးသဖြင့်ကျမတို့လူငယ်တွေဆိုလို့ရှိရင်မိပါနဲ့ဝေးကွာတဲ့အချိန်မှာတော့လည်းကောင်းကျမတို့တကယ်ချင်းတွေနဲ့မတွေ့ရတဲ့အချိန်မှာတော့လည်းကောင်းဘောနော်ဒီကိုဗစ်တော့ရမှာဆိုလို့ရှိရင်အပြင်တိတ်မတွေ့ရဘူးဘောနော် online တော့တုံးလို့ရတယ်ဒါပေမဲ့ online ပေါ်ကနေတကယ်ချင်းတွေနဲ့စကားပြောရင်းနဲ့လဲကျမတို့နှလုံးသားထဲမှာတခါတည်းအကျရင်အချိန်တည်းလို့ခံစားရခြင်းရှိတယ်မိဘတွေနဲ့ရောမောင်နှမတွေအဝေးမှာရှိမောင်နှမတွေနဲ့ရောစာရီပို့ကြတယ်ဒါပေမဲ့လူချင်းတွေ့လို့မရတဲ့ခါကျရင်တခါတည်းအဲအချိန်တည်းလို့ခံစားရတဲ့ချိန်လည်းရှိတယ်ဘောနော်အဲ့လိုဖြစ်တဲ့အချိန်မှာလဲကျမတို့နဲ့အတူပါရှိတဲ့ อิมมานูเอลဖရာဖြစ်ပါတယ်ဘောเนาะကျမတို့ကိုကျမတို့အားငယ်တဲ့အချိန်မှာခွန်အားပေးတယ်ကျမတို့ဝမ်းတဲ့အချိန်မှာညစ်သိမ့်ပေးတယ်ဖရာဖြစ်တယ်ကျမတို့နဲ့အတူရှိတယ်ဆိုမှာတော့ကျမတို့ခံစားတာကိုလည်းသူကတီးပြီးတော့နားလည်ပေးတယ်ဖရာဖြစ်ပါတယ်ဘောเนาะအဲဒီတော့ကြောင့်ဒီအိမမနွေလကျမတို့ရဲ့နဲ့အတူရှိတဲ့ဖရာကိုဘောเนาะကျမတို့ကအခွင့်ပေးပြီးတော့ဘောအခြားအရာတွေတူကိုနေရပေးမဲဆိုလို့ရှိရ
ပြောပြချင်ပါတယ်လို့ညကပတော်ထဲမှာဆိုလို့ရှင်လဲရောတတ်တို့အသက်သားတို့မောရှိတို့ယောရှုတို့ဆိုလို့ရှင်လဲဒီလိုဖက်မှာဖျားရှိတယ်မောယောရှုဆိုလို့ရှင်လဲမောရှင်နဲ့သူငါရှိတကယ်လို့တင်းနဲ့ရှိမယ်လို့ပြောတာဖြစ်တယ်သူတို့အသက်သားချင်းမယ်ဆိုလို့ရှင်မခက်ခဲတာမဟုတ်ဘူးခက်ခဲခဲ့တယ်ဒါပေမဲ့အဲ့ဒီအထဲမှာမဖျားရဲ့အတူရှိခြင်းကိုသူတို့ကခံစားရတဲ့အတွက်ကြောင့်ပေါ့နော်သူတို့အသက်သားချင
ဒီနောက်ကပတ်တော်ကိုကြားနာတဲ့သူအယောက်ချင်းစီတိုင်းလဲပေါ့နော်တကယ်လို့အဲ့လိုမျိုးခံစားတဲ့သူရှိလို့ရှိရင်သင်တဲ့သူရှိတဲ့အိမ်မနွေလာဖရာတည့်ရဲ့နားမှာပဲအမြဲတမ်းရှိနေပါတယ်ဆိုတဲ့အကြောင်းနဲ့ဒီကနေ့မှာဝင်ငါအပေးချင်ပါတယ်အရောက်စီတိုင်းဖို့ဖြစ်ရှင်ကောင်းကြီးပေးပါစေ